ရခိုင်လက်နက်ကိုင်အဖွဲ့ A အနေနဲ့တမတော်သားများအယောင်ဆောင်ကကြောက်တော်မျိုးနယ်နဲ့မြအူးမျိုးနယ်အတွင်းရှိကျေးရွာရက်ကွက်အုပ်ချုပ်ရေးမှုများကျေးရွာပြည်သူများကိုအကြောင်းမဲ့ဖမ်းဆီးနှိပ်စက်ခြင်းဖမ်းဆီးခေါ်ဆောင်သွားခြင်းနဲ့မင်းမဲ့စရိုက်ဆန်ဆန်အပြုအမူများဆောင်ရွက်နေတယ်လို့တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဖေဖော်ဝါရီလ26ရက်ရက်စွဲနဲ့သတင်းထုတ်ပြန်ပါတယ်။အဲ့ဒီလိုဆောင်ရွက်မှုတွေကိုတွေးရှိပါကတပ်ဆိုင်ရာရဲစခန်းများနဲ့တိုင်းစစ်ဌာနချုပ်ကိုအထောက်အထားနဲ့တကွာတိုင်ကြားဖို့လဲတမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရခိုင်ပြည်နယ်မြောက်ဦးကြောက်တော်စစ်တွေကားလမ်းရဲ့အရှိတ်တောင်ကုန်းများမှာ AA အဖွဲ့ကလေးချင်ရေးစခန်းဖွင့်လျက်နဲ့စီယုံရေးနယ်မြေတိဆောက်ရန်အတွက်ရောက်ရှိလာပြီးအများပြည်သူအသုံးပြုလျက်ရှိတဲ့ဆက်သွယ်ရေးလမ်းကြောင်းတွေကိုနှောက်ယှက်ဖျက်ဆီးမှုတွေဆောင်ရွက်လာလို့တမတော်စစ်ကြောင်းများကကြောက်တော်မြို့နယ်နဲ့မြောက်ဦးမြို့နယ်အတွင်လုံခြုံရေးလုပ်ငန်းများဆောင်ရွက်ခဲ့ပြီးထို့သို့ဆောင်ရွက်ခဲ့ခြင်းကြောင့် AA အဖွဲ့ထံမှအလောင်းများလက်နက်ခဲယမ်းများဆက်ဆက်ပစ္စည်းများအသုံးဆောင်ပစ္စည်းများနဲ့တမတော်သုံးအစင်တစိပခုံးထောင်းနဲ့ကော်လန်တစိများတင်းစီရမိချောင်းကိုဖေဖော်ဝါရီ19ရက်နေ့26ရက်တို့မှာတမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကသတင်းထုတ်ပြန်မှုတွေပြုလုပ်ခဲ့ပါတယ်။ဖြစ်စဉ်များမှာ AA အဖွဲ့ထံမှတမတော်အရာရှိစစ်သည်အစင်တစိများ AA အကြမ်းဖက်တောင်းကျမ်းသူလက်မောင်းတစိများကိုတင်းစီရရှိခဲ့ပြီးရခိုင်ပြည်နယ်အတွင်းတရားဥပဒေစိုးမိုးရေးနယ်မြေတည်ငြိမ်အေးချမ်းရေးအတွက်တမတော်စစ်ကြောင်းများကတောင်းကျမ်းသူနှိမ်နှင်းရေးစစ်စင်ရေးအားဆက်လက်ဆောင်ရွက်လျက်ရှိတယ်လို့လည်းတမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့သတင်းထုတ်ပြန်ချက်မှာပါရှိပါရယ် AA အဖွဲ့ဝင်များအနေနဲ့တမတော်အသုံးဆောင်ပစ္စည်းများဝတ်ဆင်ပြီးတမတော်သားများအယောင်ဆောင်ကမင်းမဲ့စရိုက်ဆန်ဆန်အပြုအမူတွေဆောင်ရွက်နေကြောင်းကိုဒေသခံများရဲ့သတင်းပေးချက်အရနဲ့တင်စီရမိခဲ့တဲ့အထောက်အထားများအရသိရှိရခြင်းဖြစ်တဲ့အပြင်လူမှုကွန်ရက်ဆောင်ရွက်နာများမှလည်းဆွဆွဲဝါရဖြန့်မှုများပြုလုပ်နေတာကိုတွေ့ရကြောင်းလည်းတမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့ကြေညာချက်မှာဖော်ပြထားပါရယ်အဲ့ဒီလိုဆောင်ရွက်မှုတွေဟာ AA အဖွဲ့အနေနဲ့တမတော်အပေါ်အထင်မှားအမြင်မှားဖြစ်စေရန်ရည်ရွယ်လှုပ်ဆောင်နေခြင်းဖြစ်ပြီးတမတော်နဲ့ဒေသခံပြည်သူလူထုစိတ်ဝမ်းကွဲ၍ဒေသမတည်မငြိမ်ဖြစ်စေရန်ဆောင်ရွက်ခြင်းဖြစ်တယ်လို့တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဆိုပါရယ်ရခိုင်လက်နက်ကိုင်အဖွဲ့ AA အနေနဲ့ဘင်္ဂလီလက်နက်ကိုင်အဖွဲ့ ARSA ရဲ့နီလန်းတွေကိုအတူယူဆောင်ရွက်ခဲ့တယ်လို့ယူဆကြောင်းနဲ့အုပ်ချုပ်မှုရန်နေရာကိုထိခိုက်အောင်လုပ်တာအပါအဝင်တမတော်ဘက်ကတိမခံနိုင်တဲ့အချက်၃ချက်ကြောင့်တိုက်ခိုက်နေရခြင်းဖြစ်တယ်လို့တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်စုနိုင်ဦးကဖေဖော်ဝါရီလ23ရက်မွန်လွဲပိုင်းကရန်ကုန်တိုင်းစစ်ဌာနချုပ်ယတနာသီရိခေါကလပ်မှာပြုလုပ်ခဲ့တဲ့တမတော်ဘက်ကသတင်းစာရှင်းလင်းပွဲမှာထည့်သွင်းပြောကြားထားပါတယ်။